ကျန်းမာအောင်နေထိုင်စားသောက်ရုံနဲ့လုံလောက်ပြီးထင်လားဒီတပ်ပူကျန်းမာစေတဲ့နီးလန်းရှိတယ်လေလုံလောက်တဲ့ခွန်အားနဲ့ကိုယ်ကစွမ်းရည်အတွက်ဗီတာမင်စီနဲ့ဗီတာမင်ဘီအုပ်စုချိုးချပေါင်းစပ်ပါဝင်လို့နေရတိုင်းအတွက်ပူကျန်းမာစေတဲ့အန်အဖုန်စီ 2019ခုနှစ်ကမရန်ကုန်မြို့နယ်အတွင်းအသက်13နှစ်အရွယ်အင်ဂူမင်းကလေးတဦးကိုအင်ရှင်မတ်တိန်ကြီးထွန်းကမြင်းမန်းနှိမ့်ဆက်မှုဖြစ်ပွားခဲ့ပြီးဒီနေ့ကျော်အကြာပြီးခဲ့တဲ့ဇူလိုင်လအတွင်းကအင်ရှင်မတ်တိန်ကြီးထွန်းကိုမရန်ကုန်မြို့နယ်တရားရုံးကရာဇသက်ကြီးပုံမှ3နှစ်3တာမန်နာကျင်စင်မှုနဲ့ထောင်ဒဏ်15ရက်ကြာခံမှုအမိန့်ချမှတ်ခဲ့ပါတယ် အင်းရှင်မတ်တိန်ကြီးထွန်းဟာဖမ်းဆီးရှုံးနောင်ခံရပြီး15ရက်အကြာမှာအာမခံရပြီးအမှုဆက်လက်ရင်ဆိုင်နေရတာဖြစ်ပါတယ်တရားရုံးရဲ့အမိန့်စာမှာရှုပ်ရက်ထုံးနှုတ်ခန်းစားခွင့်ပြုခဲ့တာကြောင့်အမိန့်ချတဲ့နေ့မှာပဲလွတ်မြောက်သွားခဲ့ပါတယ်ထောင်ဒဏ်15ရက်အမိန့်ချမှတ်ခဲ့တာနဲ့ပတ်သက်ပြီးတရားလိုပြုတိုင်ကြားခဲ့တဲ့မညံကုန်းမြို့နယ်နှစ်ရက်ကွယ်ရာအိမ်မှုဦးစန်းကိုကခု
ဒီလိုမျိုးဆိုရင်တော့ခုနပြောတမီးတို့ထင်တယ်လို့ပေါ့နောင်လူတွေကတိမ်ပေါ်ပဲဖြစ်ဖြစ်သူတို့ညမနှိပ်ဆက်ဖို့ဝင်လေးတော့မှာမဟုတ်တော့ဘူး မြန်မာနိုင်ငံမှာအင်အကူအလုံးသမားတွေနဲ့ပတ်သက်ပြီးကာကွယ်ပေးမှုအပိုင်းအားနည်းချက်တွေရှိနေပြီးဥပဒေပြဋ္ဌာန်းသတ်မှတ်ပေးဖို့လိုတယ်လို့ဥပဒေရေးရာကုစားရေးအဖွဲ့မြန်မာဒါရိုက်တာဒေါက်တာလာယီကပြောပါတယ်အင်အကူပဲဖြစ်ဖြစ်ဘသူပဲဖြစ်ဖြစ်ဂုံသိက္ခာပိုင်းဆိုင်ရာထိခိုက်အောင်လုပ်တဲ့ကိစ္စတွေခန္ဓာကိုယ်ပိုင်းဆိုင်ရာရဲရဲစက်စက်နာကျင်အောင်လုပ်တဲ့ကိစ္စတွေ
ကိုယ်လုတ်သမားတွေကိစ္စတွေထိရောက်ဟန့်တာတဲ့ပြစ်ဒဏ်တွေရှာမှန်လိုက်ရုံနဲ့ဒါတွေရောကြသွားမလားပပကြသွားမလားဆိုတာမေးခွန်းရှိပါတယ်။ကျမအမြင်နဲ့ပြောနေပါတယ်။အင်ကိုယ်လုတ်သမားတွေဖြစ်လာတဲ့ကိစ္စဟုတ်သမျှ။ပတ်ဝန်းကျင်ကတိုင်လို့တရားရာရဲ့ထွက်ပြေးလာမှတိုင်တန်းရရာရဲ့ဖြစ်လာလို့ရှင်ဆူဆူဝါးဝါအကျန်းဖက်ခံထားရရာတွေဖြစ်နေတယ်။အကျန်းဖက်မှုတွေကိုမဖြစ်အောင်မြန်
ပြဋ္ဌာန်းထားတဲ့ဥပဒေမရှိသေးပါဘူး။အယံကူမင်းကလေးမအေးတနာအောင်ရရှိခဲ့တဲ့ဖူးရောင်တန်ရာဓာတ်နဲ့မှုန်းတာရင်နွေးဘူးလောင်းတာမိဘူးကခန့်ထားရတဲ့ဓာတ်ရာတွေနဲ့ပတ်သက်ပြီးဓာတ်ရာတွေကိုမြင်တွေ့ခဲ့ရတဲ့ယာယီမူဦးစန်းကိုကိုကအခုလိုပြောပြပါဗျာ။အချီချိုးကန်းမှာသူ့ကို6လောက်ပါတယ်အပေါ်ကနေဘိုက်မောက်ခိုင်းပြီးတော့တနင်းတာခေါင်းကလည်း6လောက်နဲ့ဟိုနေရံနဲ့ဟိုသာပါဒီမျက်နှာချက်ဟိုစာနဲ့ချမ်းပြင်းနဲ့စောင့်တာပေါ့စောင့်တာတွေလည်းခံရတယ်တဲ့အဲ့မျိုးပေါ့ဟိုနှာခေါင်းတွေကိုလည်းဘီးဘီးတွေနဲ့ရိုက်တာသွေးတွေထွက်နေရပါတော့အပေါက်ပေါက်တွေအများကြီးပေါ့အဲ့လိုမျိုးကြီးဖြစ်တာတွေအတကောလုံးနဲ့အဲ့မျိုးပေါ့ဖူးရောင်တာတွေရာတယ်သူအဲ့မျိုးခြေချုပ်ကမှတနင်းနဲ့ဒဏ်ရာတွေတမိရောအဲ့မျိုးလောက်တာပေါ့တခုကျွန်တော်သူ့ရဲ့အနာဟောင်းတွေပါသူကပြောပြတယ်ဒီကြောကဒီဂုတ်ကရင်နဲ့ရင်နွေးပူတွေလောင်ထားတာတကောလုံးတကောက်ဝတ်ဒီမှာဓာတ်တွေနဲ့မှောင်ထားတဲ့အရာတွေအများကြီးပဲတော့မိဘူးရေဒီမှာကတ်ထားတဲ့အရာတွေရောဒီပါတယ်ပါပေါက်မှာပေါ့နော်မိဘူးတွေနဲ့ကတ်ထားတဲ့အရာတွေရောရင်နွေးလောင်းထားတဲ့ဟာတွေရောအကုန်လုံးသူခုချင်းပြောပြတယ်ပေါ့ကျူးလွန်ခံရသူအိမ်အကူမင်းကလေးမှာဒဏ်ရာတွေပြင်းထန်စွာရရှိခဲ့ပေမဲ့လည်းအဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးကျူးလွန်သူတရခန်ကရခင်ပြစ်ချက်ဟောင်းမရှိတာအမျိုးသမီးတဦးဖြစ်တာနင့်နာသူတွေနဲ့ဆွေမျိုးတော်တာကာယကံရှင်အိမ်အကူမင်းကလေးရဲ့မိသားစုတွေကအမှုကြီးရုပ်သိမ်းလိုချောင်တင်မြထားတာလည်းရှိတာကြောင့်အချင်းစာရိုက်တာပြည့်ပြည့်မို့ဆိုတဲ့အကြောင်းပြချက်တွေနဲ့ပြစ်ဒဏ်15ရက်ရမှတ်ခဲ့တယ်လို့တရားသူကြီးရဲ့အမိန့်စီရင်ချက်မှာဖော်ပြထားပါတယ်ဒါပေမဲ့ကျူးလွန်ခံရသူကလည်းမင်းကလေးဖြစ်နေတာကိုတရားသူကြီးအနေနဲ့ထည့်သွင်းစဉ်းစားသင့်တယ်လို့ Triangle Woman ရဲ့ Director ဒေါခင်လေးကအခုလိုပြောပါဗျ။ကျူးလွန်သူကအမျိုးသမီးဖြစ်နေတယ်ဆိုတဲ့အခါကျတော့ကျမတို့ကကျူးလွန်ခံရတဲ့သူကရောအမျိုးသမီးမဟုတ်ဘူးလား။ကျမတို့ဒါပြန်မေးခွန်းထုတ်ရမယ်။နှစ်ဖက်အမျိုးသမီးဖြစ်တယ်။နောက်တစ်ခုကတကယ်လည်းရဲရဲဆက်ဆက်ခံခဲ့ရတယ်။နောက်ငွေကြီးအဆအဆအခြေအနေတွေမှာလဲချို့တဲ့နှွန်ပါသူတွေဖြစ်တဲ့အတွက်ဒီလိုလူတွေဘက်ကတော့ပို့ပြီးတော့စာနာထောက်ထားတင်တယ်လို့ထင်တယ်။ကျမတို့ပြန်စဉ်းစားရမှာတစ်ဖက်ကနစ်နာသူကလည်းအမျိုးသမီးဖြစ်တဲ့အထူးသဖြင့်အမျိုးသမီးငယ်တွေဖြစ်တဲ့အပြင်လူမဆန်စွာညှဉ်းပန်းနှိပ်စက်မှုတွေခံရတဲ့သူတွေဖြစ်တဲ့အတွက်စဉ်းစားမယ်ဆိုရင်တော့နှစ်ဖက်စလုံးအတွက်စဉ်းစားပေးတင်တယ်လို့တော့ကျမကတော့မြင်ပါတယ်ရှင့်။
Dajang, Mimanang, Emma, A. Nguri, Dread, Gagway, Bame, Ubri, Amyazon, Bobo Labo, Luan, Nebulo, Ubri, Pinyasin, Rene, Amyotami, Queen, Yet, Ajah, Lucha, Durega, Yosun, Nijabarishim.